တမှုဒေတာထိတွေ့တိုက်ပွဲများကြောင့်ကုန်စည်စီးဆင်းမှုနှောင့်နှေးနေပြီးခီးသွားလာရင်ခက်ခဲနေစေတဲ့တွင်မှာဖြစ်ပါတယ်။အိန္ဒိယမြန်မာနယ်စပ်မြို့တစ်မြို့ဖြစ်တဲ့တမှုဒေတာတွင်ဖြစ်ပွားလျက်ရှိတဲ့တပ်မတော်နဲ့လက်နက်ကိုင်အဖွဲ့တွေရဲ့ထိတွေ့တိုက်ပွဲအချို့ကြောင့်ကုန်စည်စီးဆင်းမှုတွေနှောင့်နှေးနေပြီးဒေတာခံများအနေနဲ့လည်းခီးသွားလာရင်ခက်ခဲမှုတွေရှိနေတယ်လို့အဆိုပါမြို့နယ်ဒေတာခံများထံမှသိရပါတယ်။ခြင်းကဲ့သို့သောအခြေအနေများကြောင့်တမှုနယ်စပ်ဒေတာ၏လက်မှတ်ဆက်သွယ်ရေးဟာခက်ခဲနေတဲ့အနေအထားမှာရှိနေတာပါ။ဒါအပြင်လက်ရှိကာလတွင်73စီစင်းတို့များမြင့်တက်နေမှုကြောင့်ကလေးတမှုမန္တလေးခီးတဲ့တင်ကားကနှုတ်တာများမြင့်တက်မှုရှိနေသလိုကုန်စည်ပို့ဆောင်ရမှာလည်းကုန်ကြစည်တွေရခင်ထပ်ပုံမနေခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်လက်ရှိကလေးမန္တလေးခီးစဉ်တစ်ချောင်းလင်းခီးတဲ့တမှုနှုတ်တာကကျပ်5000မှကျပ်5500အထိပေါက်ဆေးရှိနေတာလည်းဖြစ်ပါရယ်ထို့ပြင်တမှုဒေတာ၏လက်မှတ်ဆက်သွယ်ရေးနှင့်ခီးသွားလာရမှုအခြေအနေများနဲ့ပတ်သက်လို့လည်းဒေတာခံတဦးက YMG ကိုအခုလိုပဲပြောပြထားပါတယ်။ဥပဒေတော့မနေ့ဟိုနေ့ကတော့ဖြစ်တော့ညစ်သက်ခံရတာပဲ။နေတိုင်းလူလူဖြစ်နေ။ဒီကတော့တန်းနဲ့တက်ထားတာဒီကိုတက်တက်ရှိတာတော်တော်ရှိတယ်ဆိုတော့အဲ့လမ်းကြီးကြီးအောင်တော့သွားနိုင်မြို့ပေါ်တော့နေနိုင်တယ်။နားနေမှာအဲ့မှာကားတွေလာတဲ့ဟာကိုကျွန်တော်ထွက်တာမထင်မထင်ဘူးလို့လည်းအဲ့လိုဖြစ်ကုန်တာ။အဲ့တော့ဝန်ထမ်းတွေခီးသွားဖို့လည်းမြန်ဝန်ထမ်းတွေကလည်းအခုကထွက်ပြီ။ဆက်ဖို့ပြောနေကြပြီ။ဒီပါလာဝင်နေပါလာဆွဲချာအဲ့လိုဖြစ်ဘူးအဲ့လိုဖြစ်ပုံမကြောက်နေတာလေသူကလူကြီးကြီးပဲအကုန်လုံးဟာနေတော့တာလေသူတို့ကကိုစကားနဲ့ကိုနေအပြင်ထွက်ပြီးတော့လူမျိုးဆွေးနွေးထားတာမရှိဘူးသူတို့အင်အားနဲ့အဲ့လိုဖြစ်နေတာအဲ့ဒါဆိုတော့မြို့ပေါ်လည်းမလုပ်ဘူးဟုတ်တယ်တော့ပြောမနေနဲ့လမ်းနေကြတော့ဟုတ်တယ်ဟုတ်တယ်ပြီးတော့ဘုရားမဖြစ်နိုင်တော့ဘူးမင်းတို့ကတော့ဘုရားမလဲဘူးလေအဲ့လိုဖြစ်ကုန်အဲ့ဒီနေ့ကအဲ့လိုချင်းကြီးရလို့နော်ရှင်ကဲ့သို့ကာကစင်းတို့များမြစ်တက်ခြင်းဟာ73စီစင်းတို့မြစ်တက်မှုကြောင့်အထူးကဖြစ်ပြီးလက်ရှိနယ်မြေဒေသအခြေအနေများကြောင့်သခိုင်းတိုင်းအတွင်းမှာခီးသွားလာမှုတွေလည်းနှဲပါနေတာဖြစ်တယ်လို့ခီးသွားလုပ်ငန်းလုပ်ငန်းသူတွေကပြောပါတယ်။ဒါအပြင်သခိုင်းတိုင်းအတွင်းရှိအချို့သောနေရာများမှာလည်းတိုက်ပွဲများဖြစ်ပွားနေသည့်အတွက်ခီးသွားလာရေးနဲ့ကုန်စည်စီးဆင်းမှုအပိုင်းမှာအခုလိုနှောင့်နှေးကြကြမှုတွေရှိနေတာလည်းဖြစ်ပါတယ်။ယခုလိုနယ်မြေဒေသအခြေအနေများကြောင့်လာမယ့်မိုးရင်းကာလမှာရှင်းဒေသရဲ့လမ်းမဆက်သွယ်ရေးနဲ့ကုန်စည်စီးဆင်းမှုအပိုင်းတွေမှာပုံမခက်ခဲမှုတွေရှိလာမှာကိုလည်းကလေးတမှုဒေသခံတွေကစိုးရိမ်လျက်ရှိကြတယ်လို့သိရှိရပါတယ်ခင်ဗျာ။